င်္ဂလာပါရှင်ဗီဒီယိုသံနဲ့တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်ဇွန်လ14ရက်ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတလန်တိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9:00မှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျမဖီကီပါရေဒီယိုတလန်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ရေမျိုးနယ်ပြည်သူတွေမလို့အပဲခရီးမသွားဖို့ဒေတာ PDF မြစ်တာရက်ခံတဲ့တဲ့ရင်တထုံမြို့နယ်မှာတင်ဆုံနေတဲ့အမျိုးသား2ဦးရုပ်လောင်းတွေ့တဲ့တဲ့ရင်မိုးပြဲတိုက်ပွဲမှာအရက်သား20ထဲမှနဲ့တက်ဖြတ်ခံရတဲ့သတင်းပေးပို့ချက်မှာတော့အနာသိန်းကာလကလေးလုတ်သားဖြစ်ပွားမှုအရေးတကြီးဖြစ်ရှင်းရမယ့်အခြေအနေဖြစ်လာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းနေနဲ့အတူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါ။စီအိုချိုရေးကြေညာထားတဲ့မွန်ပြည်နယ်ရေးမြို့နယ်ကိုမကြမီကာလအတွင်းစည်ရေးအချိန်မြင့်တင်တော်မှာဖြစ်လို့ပြည်သူတွေအနေနဲ့မလိုအပ်ပဲခရီးမသွားကြဘူးရေးပြည်သူကာကွယ်ရေးတပ်ဖွဲ့ကမြစ်တာရက်ခံလိုက်ပါတယ်မော်လမြိုင်ရေးလမ်းပိုင်းတစ်လျှောက်မှာအခုနောက်ပိုင်းကာလတွေအတွင်းစစ်ကောင်စီတပ်ဟာအရက်သုံးရှင်တွေကိုအသုံးပြုကာအသွင်ယူသွားလာနေတဲ့အတွက်အခုလိုမြစ်တာရက်ခံတာလို့ဆိုပါတယ်ဒါကြောင့်ပြည်သူတွေအနေနဲ့မလိုအပ်ပဲခရီးမသွားဖို့နဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေစစ်ဆင်ရင်ကြည်ပြူစွာခံယူပေးဖို့လူနာတင်ရှင်တွေအနေနဲ့လည်းကီလို80ထက်ပိုမပေါင်းဖို့တိုက်တွန်းပါတယ်။ဒါအပြင်အရေးပေါ်လူနာတင်ရှင်အနေနဲ့ညပိုင်းမှာမော်လမြိုင်ကိုအစံတက်ပြီးတာနဲ့ညအချိန်မတော်ပြန်ဆင်းတာမျိုးမလုပ်ဖို့ရေးပြည်သူကာကွယ်ရေးတပ်ဖွဲ့တာဝန်ခံပိုရန်နိုင်ကမြစ်တာရက်ခံတာပါ။ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA တရင်29ဌာနချုပ်ကလည်းမွန်ပြည်နယ်နဲ့တနင်္သာရီလမ်းပိုင်းတွေမှာထိန်းချုပ်လှုပ်ရှားမှုတွေဆောင်ရွက်မှဖြစ်လို့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရင်ပေါ်မှာအတူသွာလာခြင်းမပြုလုပ်ဖို့မော်တော်ယာဉ်ပေါ်မှာစစ်ကောင်စီနဲ့ပတ်သက်တဲ့ရုပ်ဝတ္ထုပစ္စည်းတွေမတင်ဆောင်ချဖို့စစ်ဆေးမှုကိုကြီးပြူစွာခံယူဖို့ဇွန်လ10ရက်နေ့မှာသတိပေးစာထုတ်ပြန်ထားပါတယ်အဲ့ဒီအမိန့်ဟာဇွန်လ15ရက်နေ့ကစပြီးစတင်အသက်ဝင်မှာဖြစ်လို့ပြည်သူတွေအနေနဲ့ထုတ်ပြန်ထားတဲ့အစည်းအဝေးတွေကိုမဖြစ်မနေလိုက်နာပေးဖို့ KNLA တရင်29ဌာနချုပ်တရင်မှုစောနယ်ဓာထုကသတိပေးထားတာပါရေးမြို့နယ်ဟာစစ်တပ်အာဏာသိမ်းကာလအတွင်းစစ်ကောင်စီတရင်တပ်စခန်းတွေနဲ့ဌာနဆိုင်ရာရုံးတွေကြာခဏတိုက်ခိုက်ခံရပြီးအထူးအကြဆုံးများလာနေတဲ့အတွက်စစ်ကောင်စီဘက်ကလည်းနေမြေတချို့ကိုလက်လွတ်လာရတဲ့ဒေသတခုလည်းဖြစ်ပါတယ်မွန်ပြည်နယ်တထုံမြို့နယ်ကမာဆိုင်ကျေးရွာနီး PTT 73စီအယောင်ဆိုင်ဝင်ဟောင်းတွေကအတုံးမပြူတော့တဲ့ KTV အခန်းတစ်ခုထဲမှာတင်ဆုံနေတဲ့အမျိုးသား2ဦးရဲ့ရုပ်လောင်းတွေ့ရှိခဲ့တယ်လို့ဒေသခံတွေကတန်လန်တိုင်းကိုပြောပါရယ်ပြီးခဲ့တဲ့ဇွန်လ13ရက်နေ့ညနေ 3:00 လောက်မှာစစ်ကောင်စီတပ်ဖွဲ့က PTT 73စီဝင်ဟောင်းထဲတွားရောက်စစ်ဆေးစဉ်ပုတ်ပွတေဆုံအသားကျနေတဲ့အမျိုးသား2ဦးရဲ့ရုပ်လောင်းကိုတွေ့ရှိခဲ့တာဖြစ်တယ်လို့ဆိုပါရယ်ဒါပေမဲ့တေဆုံသူတွေဟာဘယ်သူဘဝဖြစ်တယ်ဆိုတာအတိမပြုံနိုင်သလိုဒေသခံတွေထဲမှာလည်းပျောက်ဆုံးသူမရှိဘူးလို့ကမာဆိုင်ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်တေဆုံသူတွေဟာစစ်ကောင်စီရင်နှံကိုမိုင်းဆွဲတိုက်ခိုက်ပြီးတိုက်ပွဲအတွင်းလာပြန်မတဲ့နိုင်ပဲကြန့်ရှိခဲ့တဲ့ KNU PDF တပ်ဖွဲ့ဝင်တွေရဲ့ရုပ်လောင်းတွေဖြစ်တယ်လို့စစ်တပ်လော်ဘီတွေကဝါဒဖြန္ဒါတွေရှိနေပါတယ်KNU တထုံခရိုင်မိဖက်ရေးရာကြီးကြပ်ကွက်ကဲမှုကော်မတီဥက္ကဋ္ဌကတော့သူတို့မိဖက်အခွဲအတွင်းတပ်ဖွဲ့ဝင်ပျောက်ဆုံးတာမရှိကြောင်းနဲ့အခုဖြစ်စဉ်ဟာစစ်ကောင်စီတပ်ကဖမ်းဆီးထားတဲ့သူတွေကိုပြစ်တက်ပြီးလာထည့်သွားတာဖြစ်တယ်လို့မှတ်ချက်ပြုပါတယ်တင်ဆောင်နေသူတွေရဲ့ကြံရစ်တဲ့အသားအစာတွေနဲ့အရိုးတွေကိုတော့စစ်ကောင်စီဘက်ကတိမ့်စိတ်စေုံတို့ပို့ဆောင်စစ်ဆေးနေတယ်လို့သိရပါတယ်အမျိုးသားနှုတ်တင်ဆောင်နေတဲ့အနီးဝန်းကျင်ကရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာခီးတဲ့တင်ရှင်းနဲ့စစ်ကောင်စီကားတန်းတွေမကြာခဏမိုင်းဆွဲပစ်ခတ်ခံရတဲ့နေရာဖြစ်ပြီးရင်မောင်းတဲ့ခီးတဲ့တွေထိခိုက်သေးဆုံးတာတွေရှိနေပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်နယ်စပ်မိုးပြဲမြို့မှာ
နပတ်တွင်စစ်ကောင်စီတပ်ကရတားပြည်သူ၂၀ထက်မနည်းကိုတပ်ဖြတ်ခဲ့တယ်လို့ဒေသရင်းအဖွဲ့အစည်းတွေကထုတ်ပြန်ပါတယ်။ဒီသတင်းပြေဆုံးကိုချီလီကတင်ဆက်ပေးထားပါတယ်ရှင်။တိုက်ပွဲတွေအတွင်းတပ်ဖြတ်ခံရတဲ့သူတွေထဲမှာအသက်55နှစ်အောက်ကလေး၃ဦးပါဝင်ပြီးအမျိုးသမီး၅ဦးနဲ့ကျန်သေးဆုံးသူတွေကအမျိုးသားတွေဖြစ်တယ်လို့သိရပါတယ်။ တပ်ဖြတ်ခံရတဲ့သူတွေဟာစစ်ကောင်စီစစ်တောင်းချီတက်ရာကြေးရွာတွေကလမ်းသွားလမ်းလာပြည်သူတွေကိုတနက်နေ့ပြစ်တတ်တာတိုက်ပွဲအတွင်းပိတ်မိနေတဲ့သူတွေကိုတပ်ဖြတ်တာတွေအပြင်အမျိုးသမီးတွေကိုလည်းအတ္တမပြုကျင့်တပ်ဖြတ်တာတွေအထိပါဝင်နေတာပါ။မိုးပြည့်ပြည်သူကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတူကတော့ပြည်သူတွေကိုတနက်နေ့ပြစ်တတ်တဲ့မျက်မြင်သက်သေတွေရှိနေပြီးဒီလောက်ရက်တွေရဲ့အ
ตีนี่นะตีนี่อะไรวะเนาะตีนี่อะไรพอปีปีนี้ช่วยแล้วลุงยาวมาแล้วปีปีช่วยแล้วยืนยันเนี่ยตีนี่อะไรวะเนาะแต่ที่เราตัวเราแต่สิ่งสิ่งเราบาดเอสเราเจ้าเราเจ้าไหนบาดเอสลิงลิงเนื้ออู้อ่ะลิงลิงเนื้ออู้ก็เจ้าเราแต่ที่จับเชื่อได้ปงจันยูรีเนี่ยที่พักเข่งกูจับเชื่อว่าเยปงจันยูรีเนี่ยกองปูมาตั้งนับเยอะ ดีตัดเชื่อปงจันยูรีเนี่ยที่เชื่อเชื่อถ้าชั่วโมงก็ชั่วโมงยาวสิ่งสิ่งนี้เราอยากรู้ชั่วโมงยาวอะไรวะเนาะแต่เป็นพิธีรีฮะมีปู่มาตายไปเรียนเป็นแทนในบีเม่ทับยี่สิบยี่ไม่ใช่เรื่องเฉยนี่เนี่ยยิ่งใส่เนี่ยอะไรด้วยตัวใหญ่ในอินทรีมาตาในไทยเนี่ยบีและสิ่งที่มีเรื่องเล่นด้วยบ่มาอารมณ์ก็หนักดีอันเนี่ยเจ้าสาวนี่ดูต้องเสียเทมเนชินีบีลูกตัวก็เปลี่ยวไปสิ่งสิ่งที่ฮะจงละก็ยังดีกันเลย โมเบียนอยู่สี่กันนี่ยากกว่ากับอัตสังหารเนี่ยอัตนาเซวินเจนยี่มาหน้าอู้กูอาดามาพูดเจนปีน่าตัวเย่พากันเชื่อมาเรนแต่เพียงตัวเกเรลูกยังมีอุดมีสิ่งงานนี้ที่อาบารีลู่เย่ต้องนั่งจอดในไทยเนี่ยโมเบียนอยู่กูสกังสิกาเทงโจโปอาเปียนแทนโจเป็นนี่เรื่องด้วยปีเกเรมีลาหนังสองปากกาสับปีตอนนี้เอ็งอาสุรุจามาไต้ไปเรียนเป็นแทนนี่ราพี่บารี เตรียมไปบูชาเด็กุสเลตินเซปิวามะยามานายงามาสุดาอนาเตย์เนกาลาจุนนางเอี้ยมดีเนี่ยมูเนจูเซียนวันปามูพิจารณาเรื่องกลิ่นลูตาพิบวามูเชิงโดมิจลาบีอเยริจิพิเชียเมเชนิพิลาเรลูกลิ่นตั้งเอี้ยยี่สังเวนิตุเรกาตั้งลันจังกูพิบวารีดีจังพิเศษกุโรเมวิเมนโยกาเตนเซปิทาวาเรชิ อภิบาลยาอัลลอฮ์ตามาอภัยอายาลุยเอสุยายามานายงามากลิ่นจัดจ้าฮะเสียงนวลบามุเนกูเวกับเบียกาเชนีริจังกลิ่นอัลลอฮ์ตามาอภิเชนีบีทว่าจ้าฮะจามายีเบกินยีเนสไรต์อัพเพนบิวตุดามุโกตายายอันเดียชีเรอัลลอฮ์ดีมาปาวินีเรลูจงสันเนียนีมาทบียนลาบาร์เรนายงานด้วยเลชีพยาบอนีเรลูมุยีซีบวายีเนนายงานีเจเดริฮะกลิ่นอัลลอฮ์ดารีปูดูลาเจบีเสียงยงมิดาจูเรย์คลีริกาที่ไคมูอัมยาจงพิเดลู อายันลูกาสุบาร์เร่ตาจังกะลีอัลลูตมาพิอาร์เร่มูลาเซมีโกพิเชนโบอบาเวนอัลลูลงนิยาร์เร่คลีรีเน่ตุรุเยมิดาจูเร่อัจวาลูมูเดียมยาจามูชิเซโบเน่กะลีอัลลูตมาปาบยาโพอัจวาอเยเดจิโลซังโบลูเอลาร์เรลูอายันลูกาทดีเบลาราบา คลีดุงเอเย่สาวยานีดูจะอุกการอคลีลูดาเชนิริฮะอาณาเตมีดาวเตชิงทูมีจัลลาดลูคลีดุงเอเรย์พูนบิวมูรีบาโยจัลลาเรลูตันลุนทังโอบโยบาร์เองเราไม่ใช่เนี่ยเราปูมีอมยาลาเลยกูก็ไม่คิดดีเลยใช่ไหมจำเราเนี่ยเงินเราอาณาเตมีจะคิดว่าเอ็กโกกูอันนี้จะทำอะไรมาดูที่เชนโอทูมีจัลลาเลยจำเราดีว่าสาวยานีเราเนี่ยดูเมื่อที่ที่บ่เนาะ มันเรื่องเนี้ยใช่ยังไงเลยที่ที่อุบาสกเนี่ยสูงขึ้นมันเรื่องเรื่องมาตัวเนี้ยมาที่มันเราเป็นทุกความเมตติใช่ยังไงมันโฮเดลเวนเนี่ยที่สุดโต๊ะใส่หนีมาเรียซะจะเป็นใส่หนีมาจะปูมีตัวลูกจะมาดีงานอะไรที่เราซื้อมาจากโลกาเก่าที่ว่าบ่เนาะที่เราย้ายมันนี่ว่าบ่เนาะเพราะว่าอาจจะดูที่อันนั้นซื้อมันนี่เราปูมีเนี่ยปูนี่ที่เราเนาะก็น่าจะ อายุลูกอสูยามีมาในงานเย่อตั้งงานเนี่ยมาสักคนในจ้าชีเร่คลีจะแต่งจ้าฮะคลีลูกตาพี่ชีเนี่ยลูกสูทาบาร์เร่คลีตั้งเอริฮะอาณาเต็งกาลาจุนเอชิกันยาบังกุมพี่เดปีนยาเต็งจ้าขวัญอาสาสงสงตัวเดลูสาวินีพิจารณาเรื่องเลยย่าอย่างลูกกูวิ่งเอาลูกไก่ในยาเรลูสูบาร์เร่
ကလေးတငယ်တွေဟာကျုံရအလုပ်တွေကိုဝင်ရောက်လုပ်ကြရတာကြောင့်လောက်ခလာစားတွေခေါင်းပုံဖြတ်ခံနေရသလိုအတ္တမပြေသေးတဲ့အမျိုးသမီးကလေးငယ်တွေဟာလိမ်ပိုင်းဆိုင်ရာအမျက်ထုတ်ခံရတာတွေရှိလာတယ်လို့သိရပါတယ်။ကလေးတငယ်ရေးဆောင်ရွက်နေသူတူကလည်းကလေးလုံသားအများစုဟာမိဘတွေစီးပွားရေးမကောင်းတဲ့အတွက်ကျုံရအလုပ်တွေဝင်ရောက်လုပ်ကိုင်းနေရတာဖြစ်ပြီးနောက်ဆက်တွဲပြဿနာအနေနဲ့ကလေးတွေရဲ့အက
เออมิงเกลีดีบ่มิงเกลีดีไอ้ตะชู่ส่วนยิ่งจ้างงานนาราชีเนี่ยตะชู่ก็มาตัวจับอะไรชีเนี่ยตะชู่นาราชีเนี่ยตัวเราไอ้มาเวทีใจเนี่ยชีเนี่ยสาตัวเราเดียวย่าย่าลงบนตัวจับแล้วบ่ตะชู่สุขภาพแกตะชู่ส่วนยิ่งลำบีมาต้องการเด็กเลี้ยงชีเนี่ยตะชู่ส่วนยิ่งเลี้ยงใจมาวิ่งลงเด็กเลี้ยงชีเอาบ่เนาะอะไรมีอยู่เลยชีจ่าเลยจีการเราไม่พอเลยสิวายามก็ ကလေးသူငယ်အရေးတွေကိုအရင်လိုကူညီဆောင်ရွက်ခွင့်မရတော့တာကြောင့်ရေရှည်မှာကလေးသူငယ်တွေရဲ့အနာဂတ်ဘဝမဆိုးရွားလာနိုင်တယ်လို့ကလေးသူငယ်ရေးဆောင်ရွက်နေသူတွေကဆိုကြပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းကလေးသူငယ်လေးယောက်တပ်ဖြတ်ခံခဲ့ရတယ်လို့ကြွန်
ပြီးခဲ့တဲ့မေလဆယ်ရက်နေ့ကမြန်မာနိုင်ငံကိုဝင်ရောက်တိုက်ခတ်တဲ့မူခါမုံတိုင်းကြောင့်ရခိုင်ပြည်နယ်ပါဝင်တိုင်းနယ်ပြည်နယ်ခုနှစ်ခုမှာလူပေါင်း400ကျော်တေဆုံးပြီးလူဦးရေတိန့်နေချီလူသားချင်းစာနာမှုအကူအညီတွေလိုအပ်နေတာပါဒါပေမဲ့မုံတိုင်းတိုက်ခတ်ပြီးတလားကျော်ကြာတဲ့အထိမုံတိုင်းတန်တဲ့ပြည်သူတွေအကူအညီတွေမရရှိသေးသလိုကုညီပေးနေတဲ့အဖွဲ့အစည်းတွေကိုလည်းစက်ကောင်စီကခီး
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အကူအညီတွေနဲ့ပတ်သက်ပြီးရခိုင်လူခွင့်ရေးကာကွယ်မြင့်တင်သူများအဖွဲ့ဒရိုက်တာဦးမြတ်ထွန်းကိုအားတက်ကဆက်သွယ်မေးမြန်းထားပါရစေ။ အရင်ဆုံးအနေနဲ့မူခမုန်တိုင်းတိုက်ခတ်ပြီးတလားချာပြီးဖြစ်တဲ့အခုအချိန်မှာမုန်တိုင်းတင်ပြည်သူတွေရဲ့အခြေအနေကဘယ်လိုရှိပါသလဲ။အာဒီမုန်တိုင်းတင်ပြည်သူတွေနေနေကတော့ထိခိုက်မှုတွေအများကြီးရှိသွားတယ်လို့ပြောလို့ရတယ်ပေါ့နော်။ဘာဖြစ်လဲဆိုတော့ကြတော့အခုအချိန်ကြီးကဒီတကယ်ထိခိုက်ခံရတဲ့လူတွေအားလုံးအစီကိုအမိုးအကာနဲ့ရာယီနေခံဖို့အတွက်အမိုးအကာနဲ့ဒီသနရက်ခါတွေတော့လုံလုံလောက်
啊，主要个家咯，第三代吃对象撇对，然后吃个家咯，母也对撇的嘞，主要红薯螺心母个在院内个咧，哎，干了嘛，到嘞到伊来个啦，人啊，开始人来个是红薯螺心，哦哦，弟弟，爸妈过年他不也没压力嘞，先撇的过来咯，对咯，你蒙南那边嘛，可个母变圆嘞，先过要内滴，母变圆嘞个家咯，我话恁是阿么死的，路个母个么死的路个对啦咯，对咯嘞，呀，提开母个伢子。 有时段来的不？啊，今嘛也变伢也提开木个嘞，这个是大家咯，第三边疆的呢，啊，使用时间变的了，是的，咱们呢，这个提开的这个对账路了，不那不那就路，啊，的，伢一提开多嘞，这里原来是个咯，好像是爸妈吧，过年嘛，啊，没要得，没要得，我说我讲半干了，就说。 蒙咱们在开的哎呀，然后江山分的家里，咱们这个人就没看蒙咱家，咱多的那家的嘛，江分不完嘞，开开，伢伢一新的这个，主要你干嘛一个咯？第六月就龙兄的那家的个嘛，反正伢不是龙兄的，老三对干嘛也收就了伢的，偏冷冷的过来，所以第二下个工龙个，哦，到小哦，这个月嘛被批发嘞。 也看嘛，那些绿木工业开始也工业的老商品的嘞，配的的呢，不如开开的就对你呀，不得嘞。呃，就农民那个咯，苦萝卜哩，那的马工业开始老难的，一个他不也老难的，不也是的个，呃，厂子也难那个批批，不也是难的批批，但工业阿边也没，哦哦，工人嘛大些呢，把别的水果价格，咱南安也冇好，水也冇好，咱个路道先生生意那头头冇批的。
kebaji ni negara di dia ko ya biro cina lumi ada lo. Tapi mana yang bawa entar Asia ni negara di poma, ya dah ni ramu ramu pilih tu. Bagi tu lo lutan si jauhkan yang ni le kalah ma, kalah le pilih. Nanti sekarang muda di sini le pilih. So di lo seniu ma, punya tabah muda ni lo an ni le sini le pilih. Ai kalah ma, kalau di mana yang ka tabah ni ko ya sampo jauh dari solo sini lo dah jauh le. So IDB kan dua malay, aku sih mah bama dia ni tu jangan orang orang tu malau ya tu lor. So naya kata show beta ni super malay, amu kalau orang lau, oh ya sih mau bama yang ane ni bade. Sekarang sih kan begini apa tema, lumu kunci kezai apa dia ko, ya kan ko kiri tu lagu yang pepen kira caw, mana dia pido dia tu, belu suju dia pih posi ke dale. IDB kan lumu hau ya, aku kaji lor, lepas dia masih kan dia dah matu. Dua ini susu loh je ini telung telung biasa dua le, mahu kahwin le masih hobi atau yang lama sih ni le yang ye ini sih le, sih sih ya kan orang kau sih ya kan orang biasa dua lah sih dah dia aku dia, ada yang lain kau ni pun soal le, ada yang kaki le, kalau elok mungkin jauh ni le tu, dah kah yau dah sih kalau adivikan tu yo, di tengah biasa dua le tu yo tu dua le, aku lama mahu je mah boleh di sini juga kau. กูว่าสามีกันเนี่ยป่าวเองคลีตุงเงินเนี่ยแต่จีเวอเรียชินิกูเลยเปรียบเปรียบไปว่าโอ้กูว่าสามีกันเนี่ยเนี่ยเราคิดว่าจะมาเยสุช่วยมึงก่อนเลยใช่ไหมเนี่ยแล้วถ้าที่ลงช่วงนี้ก็อาจมาอันนี้ทางเนี่ยเราบวกเก่าคนหนึ่งก็ที่ทางคนยาวๆเนี่ยก็ที่ตัวเนี่ยอันนี้กูว่าสามีกันเนี่ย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 เน
ဒီရောက်ပြောင်းလို့ပါဝင်ပုံစံဆောင်ရွက်ပြည်သူများလည်းကျွန်တော်ပြောချင်ပါတယ်။မုခါမုံတိုင်းအလုံးမှာရခိုင်တက်တော်အေအေရဲ့ဆောင်ရွက်ချက်တွေကိုလည်းဘယ်လိုမြင်တွေ့သိရှိရပါသလဲ။ရခိုင်တက်တော်ကတော့ကျွန်တော်လည်းမှာဘယ်လိုရှိအရင်ရောတွေမှာအော်ဒီပြည်မျိုးရှင်းနေတယ်နောက်တစ်ခါဟိုအမှုဝကားကိုမင်းမင်းပေါ်ညောင်းနေမိုးကားမိုးပြေးတယ်။အဲနောက်ဒီတချို့နေရာမှာဘယ်လိုရှိလဲပြန်လဲထူထောင်ရေးဆိုတာလို့ဟိုမစံတာတွေဘာတွေပြင်းနေတော့အဲ့မှာတချို့နေရာမှာဆိုဆိုင်ငါနေပါလို့ဝင်တော့တဲ့တောင်းရိတ်ကန်တယ်မှာဝင်တော့တဲ့ဟာကျတော့အဲ့ဒီဟာကိုဆက်တင်နေဆုပ်ရေဒီယိုဆုပ်ကိုပြီးသွားလို့ဟာလောက်ပြတာလေကျွန်တော်ဟိုတွေ့နေနေရပါတယ်ကျွန်တော်လည်းအဲ့ဒီသူတို့ဟိုဟိုကျွန်တော်လက်ရှိအဲတခါတခါကျွန်တော်တွားရတယ်ဆိုင်နေတော့လူတွေနောက်တခါကျွန်တော်တို့ကဒီလူပုံရဲ့ဆိုပေမဲ့လို့ကျွန်တော်ဟိုရခိုင်ပြည်သူဆရာပညာရှင်ပုံရဲ့ဆိုတဲ့လူနဲ့ကျွန်တော်အခုမြတောင်းလို့ကျွန်တော် live တော့လုပ်ပြရတယ်အဲ့ဒီမှာကျွန်တော်ကျွန်တော်ကဒီခက်တော့အမြင်နဲ့ပြီးတော့အဲဒီစီစီကိုပုံပြပြတာကိုသိရတယ်။ဒီကျွန်တော်တို့ဒီစစ်တော်စီကကြတော့ဒီစစ်ပြေမျိုးပေါ်မှာဒီမိကြီးပါပြက်တာတော့နောက်တော့အမိုက်ကြီးပါရချင်းတာတော့အဲဒီဟာတွေတော့ပဲလို့ဒီနေမှာကျတော့စစ်ပြေတစ်မျိုးလောက်ပဲလို့ကျွန်တော်သိရတယ်။နေမှာကျတော့သူလုတ်တာပါမသိရဘူး။ဒီဘက်မှာကျတော့ဒီကျွန်တော်ခက်တော့အင်းသားပဲလုတ်ချင်တော့ကျွန်တော်မတွေ့မြင်ရမှာ။နောက်ဆုံးအနေနဲ့ဖြည့်ဆက်ပြောကြလို့တာရှိရင်လည်းပြောပြပါဦး။ကျွန်တော်တို့တုံ့ပြန်ပြောမယ်ဆိုရင်တော့ဒီအခုလက်တွေ့ကိုတလားရှိပြီးတချို့ကလို့ရှိရင်အဲဒီဆန်တပူတော့မရဘူးဟိုနောက်တခါကျွန်တော်တို့ဒီ United တော့အားလုံးတော့ HBC ကိုဆိုပြီးတော့ Human Net 3
the development coordination office ဆိုတဲ့ အဲ့ဒီအဖွဲ့ကနေပါကျွန်တော်ဆန်နေပါတယ်ပြေးရတယ်ကျွန်တော်တွေ့ရတယ်အဲဒီဖက်မှာကြားလို့ရှိရင်တော့ကျွန်တော်တို့ဟိုတချို့နေရာမှာဆိုဆန်ဆန်ပေါ့ဟိုတတိဒဇလေးလို့ပုံလို့ပြေးရတယ်ပါတယ်တွေ့ရတယ်အဲဒီကျန်တဲ့ဟာကိုတုတ်တယ်ဆိုလို့ရှိရင်ပါပါလေးတွေတတိပါပါလေးတွေကိုတခါအဲ့လိုဆိုဘုန်းကြီးတွေကိုကျွန်တော်ပြေးရပါတယ်တွေ့ရတယ်အဲအဲ့တော့ကျွန်တော်ကဘာဖြစ်ဖြစ်စီးရဲရော
ဒီလိုမျိုးအဲ့လိုဟိုလေးပေါ့ဒီလိုဆိုရပြည့်စုံပါတယ်ဝတ်စုံမှုဒီလိုမျိုးပေါ်မှာဒီလိုရပြည့်စုံပါတယ်လို့ကျွန်တော်ပြောချင်ပါတယ် နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ဂျပန်စစ်သားတအူးရဲ့တပ်တွင်းပြစ်ခတ်မှုကြောင့်တင်ကြားရေးဆရာနှုတ်တင်ဆုံးခဲ့ရပါတယ်။ဒီသတင်းပြေဆုံးကိုတော့အာတကတင်ဆက်ပေးထားပါရဲ့ရှင်။ ဂျပန်နိုင်ငံမှာစစ်ပတ်ဆိုင်ရာတင်းနှံကြောင်းအတွင်အသက်၁၈နှစ်အရွယ်စစ်သားတအူးကတင်းနှံဆရာနှုတ်ကိုတနက်နေ့ပြစ်တက်ခဲ့ပြီးတခြားတအူးနဲ့တရားရရှိခဲ့ကြောင်းကာကွယ်ရေးဝန်ကြီးဌာနကတာဝန်ရှိသူကပြောပါရတယ်။တပ်တွင်ပြစ်ခတ်တိုက်ခိုက်မှုပြုလုပ်ခဲ့တဲ့စစ်သားကိုဂျပန်ရဲ့တပ်ဖွဲ့ကဖမ်းဆီးသိမ်းသိမ်းခဲ့ကြောင်းအဲဒီတာဝန်ရှိသူကဇွန်လ၁၄ရက်နေ့ကပြ
ောင်းလူသေဆုံးမှုဖြစ်ခဲ့တဲ့တပ်တွင်းပစ်ခတ်မှုဖြစ်ကြောင်း GSDF စစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးမိုရစ်ဟီတာကသတင်းတော်တွေကိုပြောခဲ့ပါတယ်။အသက်50အရွယ်မျိုးသားတို့ဦးနဲ့အသက်20ဝန်းကျင်မျိုးသားတို့ဦးတို့အပါအဝင်နီးပြားသုံးဦးကိုဆေးရုံသို့ပို့ဆောင်ခဲ့ပြီးနှစ်ဦးသေဆုံးခဲ့တာဖြစ်တယ်လို့မိုရစ်ဟီတာက NHK သတင်းဌာနကိုပြောပါတယ်။ရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းထားတဲ့တနက်သမားဟာပြီးခဲ့တဲ့ April က GSDF မှာစတင်ပါဝင်ခဲ့ခြင်းဖြစ်ကြောင်းရင်းကဆက်လက်ပြောပါတယ်။နောက်တစ်ကြိမ်ထပ်မဖြစ်ပွားစေရေးတရားစီဖို့အတွက်အဖြစ်အပျက်ကိုစုံစမ်းစစ်ဆေးသွားမှာပါလို့သူကမီဒီယာရှင်းလင်းပွဲမှာကြေပေးခဲ့တာပါ။တနက်ကန်ဆောင်ခွင့်ကိုတင်းတင်းကြပ်ကြပ်ချက်မှတ်ထားတဲ့ဂျပန်နိုင်ငံမှာတနက်ပြစ်ခတ်မှုဖြစ်ပွားခြင်းဟာအလွန်ရှာပါပြီးတနက်ကန်ဆောင်လို့သူမြည်သူမဆိုနောက်ခံစစ်ဆေးမှုတွေကိုပြင်းထန်စွာစစ်ဆေးခံရတာလည်းဖြစ်ပါတယ်။ဂျပန်နိုင်ငံမှာယမန်နေ့ကတနက်ဖြစ်ပြစ်ခတ်ခံရပြီးတေဆုံးသူ၄ဦးရှိခဲ့ကြောင်းအမျိုးသားရဲအင်ဂျင်စီကဆိုပါတယ်။ရင်းတို့အနက်ဝန်ကြီးချုပ်ဟောင်းရှင်ဆိုအာဘေးဟာလည်းဇူလိုင်လအတွင်းလက်လုတ်တနက်ဖြစ်ပြစ်သက်ခံခဲ့ရတာဖြစ်ပြီးတန်တရာရှိသူဟာရခိုင်ကရေတပ် SDF ရဲ့အဖွဲ့ဝင်တဦးဖြစ်ခဲ့တယ်လို့သိရပါတယ်။အကစားတဲ့အနေနဲ့ကတော့နာပိုလီနောက်ခံလူကင်မင်းဂျဲကိုခေါ်ယူမယ်လို့မန်ယူအသင်းအတည်ပြုတဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်။ပရီးမီးယားလိဂ်ကလပ်အသင်းမန်ယူအသင်းဟာလာမယ့်အပြောင်းရွှေ့မှာပထမဦးဆုံးကစားသမားအဖြစ်နာပိုလီအသင်းအဓိကနောက်ခံလူကင်မင်းဂျဲကိုခေါ်ယူဖို့အတည်ပြုလိုက်တယ်လို့ဗြိတိန်အခြေစိုက်သတင်းသတင်းစာကဖော်ပြပါတယ်။အသက်26နှစ်အရွယ်ကိုရီးယားနောက်ခံလူကင်မင်းဂျဲဟာဒီယာဒီမှာနာပိုလီအသင်းနဲ့အတူအကောင်းဆုံးခြေစွမ်းပြကစားနိုင်ခဲ့တယ်လို့နာပိုလီအသင်းကို33နှစ်အကြာဝေးကွာနေတဲ့စီးရီးယားချန်ပီယံဆူဖလာရယူနိုင်အောင်အဓိကစွမ်းဆောင်ပေးထားပါတယ်။မန်ယူအသင်းဟာနောက်ခံလူကင်မင်းဂျေကိုအမြင့်ဆုံးမြင်မာတဲ့လာဆာနှုံးထားနဲ့ခေါ်ယူဖို့ကံလန်ထားပြီးလာမယ့်ဇူလိုင်တရနေ့မှာအပိသက်စာချုပ်ချုပ်ဆိုနိုင်ဖို့မျှော်မှန်းထားတာပါ။မန်ယူအသင်းနီးပြတန်ဟက်ကလည်းသူတို့အသင်းရဲ့ခံစစ်ကိုအကောင်းဆုံးပြင်ဆင်ဖို့အတွက်လာမယ့်အပြောင်းရွှေ့မှာကင်မင်းဂျေကိုခေါ်ယူဖို့စိတ်အားထက်သန်နေတာပါ။မန်ယူအသင်းအပါအဝင် PSG နဲ့ Newcastle အသင်းတို့ခေါ်ယူဖို့စိတ်ဝင်စားနေတဲ့နောက်ခံလူကင်မင်းဂျဲဟာနာပိုလီအသင်းရဲ့စာချုပ်တက်တန်ထပ်တိုးဖို့ကမ်းလှမ်းမှုအပေါ်ပယ်ချထားတာဖြစ်ပါတယ်တော်လွန်တိုင်းရဲ့နောက်ဆုံးရသတင်းနေနဲ့အတူအားကစားသတင်းနေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခေကြရတာပါရေဒီယိုတော်လွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချင်းည9နာရီမှာနားတော်တာဆင်နိုင်ပါတယ်တော်လွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တာလွန်ချိုင်းရဲ့ website စာမျက်နှာနဲ့တာလွန်ချိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio တာလွန်ချိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။